အားလုံးပဲမင်္ဂလာပါရှင်ထူးခြားချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ယခုတစ်ခေါက်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့တွေ့မျိုးစားနဲ့ပတ်သက်ပြီးကိုဗစ် 19ကိုလေ့လာနေတဲ့ပညာရှင်တွေကလည်းကိုဗစ် 19ကိုစက်မှုများနိုင်ခြေသည့်သွေးမျိုးစားပေါ်မူတည်နေတာကိုစိတ်ဝင်စားနေကြပါတယ်။ကိုဗစ် 19ကိုသူတည်တည်တို့ကပြုလုပ်နေရခြင်းရွေကြက်တွေထဲမှာတစ်ခုကလူအချို့သည်ယောဂါကုသမှုကိုပိုပြီးတော့ဆိုးရွားလာစေခြင်းမရှိစေရန်တဖြည်းဖြည်းနဲ့ကုသမှုတွေရောနယ်လာစေရန်လှုံ့ဆော်သင့်ပါတယ်။ အခြားသူတွေရဲ့အသက်အန္တရာယ်ရှိသည့်ဒီယောဂဆိုကြီးကိုမိမိကြောင့်မကူးဆက်မိစေရန်အတွက်မိမိကအစာကာကွယ်ရမည်ကိုနားလည်ထားသင့်ပါတယ်။ကိုဗစ် 19ကိုသူတည်သနာပြုလုပ်သူတွေကအဝလွန်ခြင်းစီးကြောယောဂနဲ့နှလုံးယောဂကဲ့သို့ယောဂအခမ်းရှိသူများသည်မိမိကိုယ်ကိုပုံမှန်ကာကွယ်သင့်ပါတယ်။မကြသေးမီကဥရောပသိပ္ပံပညာရှင်များကကိုဗစ် 19ကိုလည်းလေ့လာတဲ့အခါမှာထည့်သွင်းစဉ်းစားရမည့်အချက်တစ်ခုဖြစ်ကြောင်းဇွန်လ1ရက်နေ့မှာညွှန်ခဲ့ပါတယ်။ကိုဗစ်19လေ့လာနေသောပညာရှင်များကအီတလီနှင့်စပိန်နိုင်ငံများမှာဆေးရုံတင်ထားသောလူနာ1610ဦးနှင့်ကိုဗစ်19ရောဂါပိုးတွေ့ရှိသူ2260ဦးကိုတွေ့နမူနာများကိုစစ်ဆေးခဲ့ပါတယ်။သူတို့ရဲ့လေ့လာတွေ့ရှိမှုအရ သက်ရှူလမ်းကြောင်းဆိုင်ရာယောဂများအပါအဝင်ကိုဗစ်19ဗိုင်းရပ်နဲ့ပတ်သက်သောပြင်းထန်တဲ့သုတ်ပြမှုများနဲ့ဆက်စပ်နေတဲ့မျိုးဗီဇကွဲပြားဌာနချင်းတွေကိုဖော်ထုတ်ခဲ့ပါတယ်။အဆိုပါမျိုးဗီဇများသည်လူတွေရဲ့သွေးမျိုးစားများနဲ့ဆက်စပ်နေပါတယ်။လေ့လာချက်တွေအရကိုဗစ်19ကူးစက်ခံရသောလူနာတွေထဲမှ90ရာခိုင်နှုန်းသည်အေးတွေးမျိုးစားလူနာများဖြစ်၍ပြင်းထန်သောအသက်ရှူလမ်းကြောင်းဆိုင်ရာယောဂများကိ
ဒီလေးလာချက်တွေကိုတရုတ်နိုင်ငံမှာပြုလုပ်ခဲ့တဲ့အစောပိုင်းသုတေသနမှာမတ်လ29ရက်နေ့မှာနောက်ထပ်လေးလာမှုအရမျိုးဗီဇာ23ခုကိုလေ့လာတဲ့အခါအိုသွေးအမျိုးအစားသည်ကိုဗစ်-19ကူးစက်မှုကိုကာကွယ်ပေးတည်ဟုဆုံးလာရှိရနေတွင်လေ့လာတွေ့ရှိခဲ့ပါတယ် တွေ့ရတဲ့တွေ့ရှိချက်အရာအိုသွေးအမျိုးအစားရှိသူများသည့်အခြားသွေးအမျိုးအစားများရှိသူများထက်ဥရကိုင်နှုန်းမှာဆက်ရှိရကိုင်နှုန်းထိကူးစက်မှုလျော့ပါနေပါတယ်နောက်တစ်ချက်ကတော့ကိုဗစ်-19မျိုးဗီဇာတွေဘယ်လိုမျိုးကွဲပြားခြားနားမှုတွေရှိနေကြတဲ့ဆိုတဲ့အကြောင်းပဲဖြစ်ပါတယ်လူတွေမှာသွေးအုပ်စု36ခုရှိပါတယ်လူတိများတဲ့အဓိကသွေးအုပ်စုတွေကတော့A သွေး B တွေ့အမျိုးအစားသွေးအုပ်စုတွေအားသောလူတိများကြပါတယ်ဒေါက်တာဖရန့်ကအဓိကသွေးအုပ်စု၄ခုကိုသူတေသနပြုလုပ်ခဲ့သည့်အပြင်သွေးနေဦးတွေရဲ့မျက်နှာပြင်ပေါ်မှာရှိတဲ့အမွှေလိကျူးတွေကိုလည်းအဓိကထားပြီးသူတေသနပြုလုပ်ခဲ့ပါတယ်လူတအူးကအခြားသောရောဂါတစ်ခုဖြစ်သွားခဲ့လျင်သွေးအုပ်စုနဲ့သွေးအမျိုးအစားတွေကထိခိုက်ပျက်စီးစေတတ်တဲ့အကျိုးတရားမှုတွေရှိပါတယ်တွေးအမျိုးအစားနဲ့ပတ်သက်ပြီးမျိုးဗီ
ကျွန်တော်တို့ရဲ့ဆိုင်ရာယူဆချက်၃ခုအကြောင်းကိုတောင်းတာဖရန့်ကပြောကြခဲ့ပါတယ်။ပထမတစ်ခုကမြို့ပိဇာကိုပြမှုမှာလူတယောက်အေးကိုခံစားစနစ်မှကိုရိုနာဗိုင်းရပ်ကိုသုံးပြန်နိုင်သည့်စိုက်တိုကိန်းခေါ်သောရောင်ရမ်းစေတဲ့အရာတွေဖြစ်ပေါ်စေတတ်ပါတယ်။စိုက်တိုကိန်းဖြစ်ပေါ်မှုများပြားလာတဲ့အခါမှာလူတွေရဲ့ခန္ဓာကိုယ်မှာရှိတဲ့ကျန်းမာရေးတရှိတွေကိုဖျက်ဆီးစေနိုင်ပါတယ်။ဒု
Vino banyak di corona banyak kudu kejeng pih tau biar mare. Tadi ada cakap, di tau biar mungkin aku selonggo tapi ane pih boni jeng pih bare. Tapi, acara biar tanamnya le si ni badi ye. Kowe nanti ye lolo punggu jiji apa? Di usah cerita pih nanti emnya azong cawang yang dua belu, tada friend biar cara bare. Nada sen ane pih. Tahu sesuatu ni ko nenek nenek ni labi, aman dekai yoga pihuan ni muka. Farouk naik malu bi senda cia mabe pihbare, tengah edo imbu sahpin nilo soi ni dala.
Mimi ye to emyo sa go pyaung lai pye lo ya mla so bi sin sa ni ba da la ma phit nai ma u Mimi ye to emyo sa go pyaung lai lo mya ba u De ge lo tin ye to emyo sa ga o twe phit ni kae me so yin Covid 19 yo khu khan nai ne to emyo sa phit de so bi ku sa mu ma phit bwa sei de ka kwe ye ni nan ni go me yot tha lo mya ba u Le se chin ne social distancing go ga yu de sa pyu lo chin pyu lo saung ywe chin di A kaung song do ka kwe ni nan phit de khu bin phit ba de ဒီမျိုးဗီဇာလေးလောက်မှုတွေကညှော်လင့်ချက်တွေများစွာတဲ့မှာတစ်ခုဖြစ်ပြီးရောဂါပိုးမွားတွေကူးစက်မှုနဲ့ပဏိစည်းဝါးစေတုပ်ပြမှုတွေကိုဖော်ထုတ်နိုင်မှုညှော်လင့်ပါတယ်။ယခုတိဆက်ပေးတဲ့အကြောင်းအရာတွေကိုတိုင်းနဲ့တက်တဲ့ဆိုရင်ထူးခြားချန်နယ်လေးကိုလိုက်ရှယ်တွေလုပ်ပေးဖို့တောင်းဆိုချင်ပါတယ်။ကြည့်ရှုအားပေးရတဲ့အထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။